မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ14ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့မန္တလေးတိုင်းမရယာမြို့နယ်နဲ့ပသိမ်ကြီးမြို့နယ်အစပ်အောင်တပြေကြီးရွာအနီးကအကြမ်းဖက်စစ်ကောင်စီအင်အားရာချေပြီးတော့တက်ဆွဲနေတဲ့ Alpha Billet မြေစစ်ရုံကိုဇူလိုင်လ14ရက်နေ့ဒီကနေ့နေ့လယ်ပိုင်းမှာပဲတော်လိုက်တပ်တွေကအလုံးစုံသိမ်းပိုက်နိုင်ခဲ့ပြီးတော့တက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေဟာဖျော်ဖျဲနဲ့ထွက်ပြေးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အလုံးစုံရသွားပါပြီတော်လိုက်တပ်တွေစီးနင်းနိုင်သွားပြီလို့မြေပြင်တော်လိုက်တပ်ဖွဲ့ဝင်တဦးကပြောပါတယ်အဲ့ဒီစစ်ရုံကိုမရိယာမျိုးမှန်တပ်ဖွဲ့မန္တလေး PDF နဲ့တော်လိုက်တပ်တွေပူးပေါင်းတိုက်ခိုက်ခဲ့တာလို့သိရပါတယ်တိုက်ခိုက်သိမ်းပိုက်မှုအတွင်းမှာအဲ့ဒီဘီလက်မြေစစ်ရုံအတွင်းကလုပ်ငန်းသုံးမြေတရင်ကြီးအများအပြားကိုပါသိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်မရိယာဒေသခံတဦးကလည်းအယ်ဖာစစ်ရုံမှာတပ်ဆွဲနေတဲ့စစ်ကောင်စီတပ်သားအင်အား150ခန့်ဟာကြောက်လန့်တကြားနဲ့ထွက်ပြေးလာတာကိုတွေ့မြင်ခဲ့ရတယ်လို့ပြောပါတယ်ဒီကနေ့မနက် 7:00 နာရီလောက်ကမြကန်တာဘက်ကိုစစ်သားနဲ့ပြူစောတိအင်အားတော်တော်များများထွက်ပြေးလာတာကိုတွေ့လိုက်တယ်ကားလမ်းပေါ်မှာလည်းဖျို့ဖျဲနဲ့ထွက်ပြေးလာကြတယ်လို့ဒေသခံတဦးကပြောပါတယ်ဒါ့အပြင်မန္တလေးမရိယာလမ်းပေါ်ကမန္တလေးမြို့နယ် -20 ခန့်သာကွာဝေးတဲ့ကြောက်တရားရွာကစစ်ကောင်စီစခန်းလဲတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ကမန္တလေးမြို့အဝင်ကိုပိတ်ထားပြီးအင်အားအများအပြားပို့ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်ဒီကနေ့မှာမရိယာမြို့နယ်အတွင်းကနေရာတချို့မှာတိုက်ပွဲတွေပြင်းထန်နေပြီးတော့စစ်ကောင်စီကလေကြောင်းတိုက်ခိုက်တာတွေပြုလုပ်နေတယ်လို့သိရပါတယ်အယ်ဖာဘီလက်မြေစက်ရုံမှာမြန်မာစစ်တပ်နဲ့ဖက်ဆက်လုပ်ကိုင်တဲ့မြင့်ကံမဏီအုပ်စုတရုတ်နိုင်ငံသားအများစုရှယ်ယာပိုင်းNWA Conch Cement Company တို့ကတည်ထောင်ထားတဲ့မြန်မာ Conch Company ပိုင်းစက်ရုံဖြစ်တယ်လို့သိရပါတယ်။အဲ့ဒီဘီလက်မြေစက်ရုံဟာမန္တလေးနန်းတွင်းလဘခနဲ့14မိုင်အကွာမှာရှိတာဖြစ်ပြီးတော့စစ်အာဏာသိမ်းစဉ်ကတည်းကစစ်ကောင်စီတပ်သားတွေတပ်ဆွဲနေတာဖြစ်က10276ရေးပထမလိုင်းကာလမှာအင်အားရာချီပို့ဆောင်ပြီးခန့်စစ်ပြင်ခဲ့ရာဒုတိယလိုင်းစတင်ချိန်မှာတန်ချက်ကကားတွေကိုပါပို့ဆောင်ပြီးတော့အင်အားဖြည့်ခဲ့တဲ့အရေးပါတဲ့စစ်ကောင်စီရဲ့စခန်းတစ်ခုဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်းရေစကြိုမြို့ခလိုက်ရ259တရင်ကနေထွက်လာတဲ့ရိတ်ခါပုတ်ကားတစ်စီးကိုဖမ်းဆီးရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီကနေ့ဇူလိုင်လ14ရက်နေ့မနက်6နာရီခွဲအချိန်ကရေစကြိုမြို့ခလိုက်ရ259တရင်ကနေဇီးတော်ပြူစောတိကြီးရွာစခန်းကိုပို့ဆောင်မဲ့ရိတ်ခါတင်ကားတစ်စီးကိုကြိုတင်သတင်းရတဲ့အတွက်အောင်မိုးလမ်းခွဲအရောက်မှာစောင့်ဆိုင်းဖမ်းဆီးခဲ့ရာဆက်24အိတ်စီလေးပုံစား2အိတ်ပေ3အိတ်နဲ့ဒိုးစီ5ပါတို့နဲ့အတူဖမ်းဆီးရရှိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ဖမ်းမိခဲ့တဲ့သူတွေကိုတော့ဆက်ဆင်းနေတော့မဲ့စစ်သားလားပြူစောတိလားပြည်သူလားမသိရသေးဘူးကားကတော့ light truck ကားနဲ့လာတာအရသားကားပုံစံမျိုးနဲ့လှုပ်ပြီးတော့ပို့တဲ့သဘောပါကြိုတင်သတင်းရလို့ဖမ်းမိခဲ့တာပါလို့ရေစကြိုပကဖကတာဝန်ရှိသူတို့ကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆလာဘီတင်ဆက်ပေးရမယ်သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းနမ်ဆန်မြို့မှာလက်နက်တဲယူရင်းနဲ့စစ်ကောင်စီတပ်ရဲ့ဖမ်းဆီးမှုကိုခံခဲ့ရတဲ့ RCSS SSA တပ်ဖွဲ့ဝင်5ဦးဟာခွင့်ယူထားပြီးတော့၎င်းတို့ရဲ့မိတ်ဆွေအပေါင်းအသင်းများနဲ့ပူးပေါင်းကအဖွဲ့အစည်းရဲ့စည်းကမ်းကိုဖောက်ဖျက်ခဲ့ခြင်းဖြစ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်ဇူလိုင်လ12ရက်နေ့နမ်ဆန်မြို့နယ်မှာ RCSS SSA တပ်ဖွဲ့ဝင်5ဦးကိုလက်နက်မျိုးစုံ15လက်ကြီးမျိုးစုံ 43,865 ထောက်ဗုံးဒီမျိုးစုံ450ခုကြီးအိမ်မျိုးစုံ15ခုလွယ်ကျုံး15ကျောင်းနဲ့အတူဖမ်းဆီးရရှိခဲ့ကြောင်းစစ်ကောင်စီရဲ့သတင်းထုတ်ပြန်ရေးအဖွဲ့ကထုတ်ပြန်ထားပါရယ်ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSS SSA ဟာတရားမဝင်လက်နက်ခဲယမ်းမီးကြောင်းများရောင်းဝယ်ခြင်းကိုအဖွဲ့အစည်းအတွင်းမှာတင်းကျပ်စွာတားမြစ်ထားတယ်လို့သိရပါရယ်တပ်ဖွဲ့ဝင်များအားတရားမဝင်လက်နက်ခဲယမ်းမီးကြောင်းများရောင်းဝယ်ခြင်းမှာလုံးဝပါဝင်ပတ်သက်ခြင်းမရှိစေရေးအတွက်လည်းစီမင်းစည်းကမ်းများကိုချမှတ်ထားတယ်လို့ဆိုပါရယ်အခုဖြစ်စဉ်မှာပါဝင်ပတ်သက်ခဲ့တဲ့ RCSS SSA တပ်ဖွဲ့ဝင်5ဦးဟာခွင့်ယူထားတဲ့ကာလမှာ၎င်းတို့ရဲ့မိတ်ဆွေအပေါင်းအသင်းများနဲ့ပူးပေါင်းပြီးတော့အဖွဲ့အစည်းရဲ့စီမင်းစည်းကမ်းကိုချိုးဖောက်ပြီးတော့၎င်းတို့ရဲ့သဘောဆန္ဒအလျောက်လက်နက်ခဲယမ်းမီးကြောင်းများကိုရောင်းဝယ်ခြင်းအားဆောင်ရွက်ခဲ့ခြင်းဖြစ်တယ်လို့ RCSS SSA ကထုတ်ပြန်ရှင်းလင်းထားကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်းမြို့လေကိုစစ်ကောင်စီရဲ့လေရင်ကစစ်တပ်နဲ့ပြစ်ခတ်ပြီးတော့ဗုံးများကျဲချသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ14ရက်နေ့မနက်2နာရီဝန်းကျင်အချိန်မှာလောက်ကိုင်းမြို့လေကောင်ကိုစစ်ကောင်စီရဲ့လေတပ်ကလေရင်တချို့ကလာရောက်ပြီးတော့စစ်တပ်နဲ့ပြစ်ခတ်ခြင်းဗုံးများကျဲချခြင်းတွေကိုလှုံ့ဆော်ခဲ့တယ်လို့သိရပါတယ်လောက်ကိုင်းမြို့ကပြည်သူများဟာထွက်ပြေးကြရပြီးတော့လက်တလောပြစ်ခတ်မှုကြောင့်ထိခိုက်ဒဏ်ရာရရှိသူများလည်းရှိပြီးအတိအကျမသိရသေးကြောင်းလောက်ကိုင်းမြို့ကပြည်သူတချို့ကပြောဆိုထားပါတယ်လေရင်ကတစည်းတည်းတော့မဟုတ်ဘူးစစ်တပ်နဲ့တွေနဲ့ပါပြစ်တယ်ဘုံတွေကျဲချတယ်ပောက်ကွဲတံတွေကြားရတာနဲ့အားလုံးလည်းပြေးကြရတာမှောင်နေတဲ့အချိန်ကြီးကိုအကျဲခံရတာမြို့ထဲအဆောက်အုံတွေကိုလေရင်ပေါ်ကနေစက်တနက်တွေနဲ့တော်တော်လေးကိုပြစ်သွားတယ်မြို့ထဲမြို့လေကောင်ကြီးကိုပြစ်တာလို့လောက်ကင်ကပြည်သူတို့ကပြောဆိုထားပါတယ်စစ်ကောင်စီရဲ့လေရင်နဲ့ဘုံကျဲမှုကြောင့်ဟွမ်ကြားလီဟွာဟိုတယ်ဖူလီလိုက်ဟိုတယ်အပါအဝင်လောက်ကင်မြို့လေမှာရှိတဲ့အဆောက်အုံများပျက်စီးမှုများပြားပြီးတော့ထိခိုက်ဒဏ်ရာရရှိမှုများလည်းများပြားခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မိုင်းရဲမြို့ဟာ SSPP SSA ရဲ့စိုးမိုးနယ်မြေဖြစ်တဲ့အတွက်အခြားအဖွဲ့အစည်းတွေလက်အောက်ကိုမကျရောက်ရန်အင်အား1000ကျော်နဲ့ဝင်ရောက်တပ်ဆွဲထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ12ရက်နေ့ညနေပိုင်းက
မိုင်းရဲမြို့နယ်အတွင်းဒေသတည်ငြိမ်ရေးနယ်ပြည်သူ့လုံခြုံရေးအတွက်ရည်ရွယ်ပြီးတော့ SSPP SSA ကစစ်အင်အား1000ကျော်ကမိုင်းရဲမြို့ကိုဝင်ရောက်နေရာယူပြီးတော့တပ်ဆွဲလိုက်တယ်လို့သိရပါတယ်။အဲ့ဒီမိုင်းရဲမြို့ဟာ SSPP SSA ကနှစ်ပေါင်းများစွာစိုးမိုးလာတဲ့နေမြေဖြစ်ပြီးတော့ပြည်သူလူထုရဲ့တောင်းဆိုချက်အရပြည်သူများကိုကာကွယ်ရန်အတွက်အခုလိုမျိုးဝင်ရောက်တပ်ဆွဲခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။မနေ့ကဇွန်လ23ရက်နေ့ကလည်းနောက်ထပ်စစ်တီအင်အားများထပ်မံဖြည့်တင်းကမိုင်းရဲမျိုးနဲ့အတွင်းကိုနေရာအနှံ့ဖြတ်ကျက်ထားကြောင်းသိရှိရပါတယ်။ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPB SSA ကပြောရေးဆိုခွင့်ရှိသူအတွေ့ရမှုနှစ်ဘုံမူကြီးစိုင်းစုကဒီဒေသကကျွန်တော်တို့စိုးမိုးထားတဲ့နယ်မြေဖြစ်ပါတယ်။ဒါကြောင့်လဲအခြားအဖွဲ့အစည်းတွေလက်ထဲကိုရောက်မသွားအောင်ကာကွယ်ဖို့နဲ့ရှမ်းပြည်တပ်မတော်အုပ်ချုပ်မှုအောက်မှာဆက်ပြီးတော့ရှိနေအောင်လို့အခုလိုလှုပ်လိုက်တာဖြစ်ပါတယ်။ပြည်သူတွေကလည်းသူတို့ကိုကာကွယ်ပေးဖို့ကျွန်တော်တို့ကိုတောင်းဆိုကြပါတယ်လို့ပြောဆိုထားပါတယ်။မိုင်းရဲမြို့နယ်အတွင်းစစ်ကောင်စီရဲ့ခြေမြန်တပ်ရင်းခမရ35ခြေလင်တပ်ရင်းခလာရ68နဲ့ခြေလင်တပ်ရင်းခလာရ22တို့အခြေစိုက်ထားတော့လေလက်ရှိအချိန်ထိကိုတစုံတရာတိုက်ပွဲဖြစ်ပွားခြင်းမရှိသေးကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့စကိုင်းတိုင်းဘူးတင်လေးမျိုးနဲ့ကူတော်ရွာရဲစခန်းကိုတော်လိုက်တပ်ဖွဲ့ဝင်များဝင်ရောက်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ23ရက်နေ့ညနေ4:00အချိန်ကမှကူတော်ရွာရဲစခန်းကိုတော်လိုက်တပ်ဖွဲ့ဝင်များဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်သေးဆုံးမှုရှိခဲ့တယ်လို့အရေးအတွက်ကတော့အတိမပြုတ်နိုင်သေးဘူးလို့သိရပါတယ်။ကျွန်တော်တို့ဘက်ကကနအူး drone ရင်နေနဲ့ဘုံကျဲတယ်နောက်ပြီးတော့ RPG နဲ့ရောထုတယ်40မမနဲ့လည်းထုတယ်ဗျ။သူတို့ဘက်ကလည်း MA1 စက်ကလေး40G3 လို့နဲ့ရန်တမ်းပြီးတော့ပြစ်ခတ်တာတွေပြုတ်လုတဲ့စစ်ကောင်စီဘက်ကအထိကိုက်ကတော့မသိရသေးဘူးဗျ။ကျွန်တော်တို့ဘက်ကတော့အထိကိုက်မရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဘူးတလင်ပြည်သူ့ကာကွယ်ရေးခေါင်းဆောင်တအုပ်ကပြောပြခဲ့ပါတယ်။ကူတော်ရဲစခန်းကိုဘူးတလင်မြို့နယ် BGA တပ်ပေါင်းစုကဒေါမန်အဖွဲ့၊နေသားဆောင်အဖွဲ့၊တပ်ရင်း26၊တပ်ရင်း19၊တပ်ရင်း21တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်မှာအကြမ်းဖက်စစ်ကောင်စီကကူတော်ရွာအနီးပတ်ဝဲကျင်းမှာရှိတဲ့ခြေရွာများကိုလက်နက်ကြီးများနဲ့ရန်တပ်ပစ်ခတ်မှုများပြုလုပ်ခဲ့ကြောင်းဒေသခံပြည်သူများစီကသိရပါတယ်။ကျွန်တော်တို့ဖြစ်စေချင်တာကဗျာသူတို့လက်နက်ကင်အချင်းချင်းပြစ်ကြတိုက်ကြတာပဲမဆိုင်တဲ့ရွာတွေဘက်ကိုလက်နက်ကြီးနဲ့ရန်တပ်မပြစ်စေချင်ဘူးလို့ပဲမြင်တယ်အခုဟာကတိုက်ပွဲမဖြစ်လိုက်နဲ့ဖြစ်လိုက်တိုင်းရွာတွေဘက်ကိုလက်နက်ကြီးနဲ့ရန်တပ်ပြစ်တော့တာပဲမနေ့ကတိုက်ပွဲဖြစ်တုန်းကလည်းလက်နက်ကြီးနဲ့ရွာတွေဘက်ကိုရန်တပ်ပြစ်တာရွာသားတွေကတော့ထိခိုက်မှုမရှိလို့တော်သေးတယ်လို့ကူတော်ရွာအနီးမှာရှိတဲ့ရွာမုံရွာကပြည်သူတို့ကပြောဆိုထားပါတယ်ဒါပြင်ဘူးတလင်မြို့နယ်မှာဇူလိုင်လ10ရက်နေ့ကလည်းထဏောင်းကုန်းရွာမှာရှိတဲ့ဆေးကန်းတစ်ခုပေါ်ကိုစစ်ကောင်စီက drone နဲ့ဘုံဒီကျဲချတဲ့အတွက်ဆေးဆီယာမတအူးတနစ်သားရွယ်ကလေးငယ်တအူးပြည်သူ့ကာကွယ်အဖွဲ့ဝင်4ဦးတေဆုံးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လာပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ဗကိုးတိုင်းပေါင်းတဲ့မြို့မှာဟင်းသားရှာထွက်လာတဲ့စစ်သားများကိုပြစ်ခတ်တိုက်ခိုက်ရာစစ်သားတအူးတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ12ရက်နေ့မွန်းလွယ် 2:40 မိနစ်အချိန်မှာဗကိုးတိုင်းပြည်ခရိုင်ပေါင်းတဲ့မြို့နယ်တစ်ပုတ်အုပ်စုတစ်ပုတ်ရွာတာဝါတိုင်းအထိုင်စခန်းမှာဟင်းသီးဟင်းရွက်ရှာထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်5ဦးကိုပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်3631 PPDF တပ်ရင်းတပ်ခွဲ1မိုင်းခွင်းဆောင်ရဲဘော်များကပြစ်ခတ်တိုက်ခိုက်ရာစစ်သားတအူးနေရာမှာတင်ပွဲချင်းပြီးတိတ်ဆုံးပြီးစစ်သားတအူးနေရာမှာတင်ပွဲချင်းပြီးတိတ်ဆုံးသွားပြီးတော့စစ်သားတအူးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်များကပြန်လည်ပြစ်ခတ်တိုက်ခိုက်ခဲ့တော့လေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များဘေးကင်းခဲ့တယ်လို့သိရပါတယ်လက်တလော့စီရဲအရှိန်မြင့်တယ်မှုများရှိလာတဲ့အတွက်ပြည်သူများအနေနဲ့အကြမ်းဖက်စစ်ကောင်စီနဲ့ဝေးဝေးရှောင်ရှားကြပါရန်ပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်3631 PPDF တပ်ရင်းကမြစ်တာရက်ခံထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ